အဲ့တော့ကျွန်တော်တို့ညနေကမပြောဘူးလားဟိုဘက်ရက်ကကအောက်တန်းစားဘောမမဘသားလို့ကျွန်တော်ဖိန်ကုန်းကိုအောင်နေရအမျိုးယုတ်ဘောမတွေကဒီကိစ္စကိုဖိန်ပိတ်ညင်းလိုက်မယ်ဆိုတော့ကျွန်တော်ထင်တဲ့အတိုင်းပဲအကြမ်းဖက်မင်းအောင်လိုက်ဖက်စစ်စီကွေးတက်ကကျွန်တော်ဘလောက်ထိတော့စောင့်ရှက်မရှိလဲဆိုရင်ဒီကောင်လေးတန်ခါနာကဆရာတော်ကြီးကိုလိန်စိတ်မှာပြစ်တတ်တဲ့ကိစ္စကိုအကုန်လုံးကကျွန်တော်သိနေတဲ့ကိစ္စကိုဒါအောင်ကျွန်တော်တို့ဖိန်ပိတ်ညင်းတဲ့အပြင်ကိုတန်ခါနာကကျွန်တော်ဆရာတော်ကြီးရဲ့ကားဒရိုင်ဘာကိုလည်းမျက်နှာမှာရားစရာမရှိတော့ကျွန်တော်ထိုးထားပြီးတော့လက်မှာလည်းလုံးကြံဇာလန်ဖန်ပြီးဖို့ကြောက်ပတ်ကြီးအထူးကြီးကိုပတ်ခိုင်းထားပြီးတော့သူတို့တင်ပြထားတဲ့အတိုင်းကိုပြောဒီကိစ္စက PDF လေးလုံးတာပါပြောဆိုပြီးဒီကောင်လေးဘက်ကချက်ချင်းလိုက်လိုက်ကိုဒီကောင်လေးဘက်ကဗီဒီယိုပိုင်းတက်လာပြီးတော့အောက်တန်းသားကျွန်တော်ဖာမီလီယာလေးဒီကိစ္စကကျွန်တော်ဘက်က PDF ကြီးကိုလုံးတာပါဆိုတော့မင်းတို့ကောင်လေးတော့စောက်ရှက်မရှိအောက်တန်းကြတာမရှိဘူးငါဆက်ပြောမမရန်ဒီပါကုန်တော့ပဲဒီပြောမှာကျွန်တော်တို့ဘိုးဘရက်ကောကအမျိုးဘာသာတာသနာဆိုကျွန်တော်မာဘာသာအောက်တန်းသားအမျိုးယုတ်ဘောမသားတိုင်းငါပောက်တို့ကျွန်တော်တို့အောက်တန်းသား9000မှာပူတူမှာတော့အချောင်းမှကြောဆိုးဦးတို့ကြောမျိုးမင်းတို့အကုန်လုံးကလည်းဒီဖာမီလီယာမြမတန်ဗီဒီယိုနဲ့လုံးကြံဖန်တီးခံကြတဲ့ရုပ်တံကိုလည်းဒီကောင်လေးဘက်ကဖျက်ဝင်နေဆိုတော့မင်းတို့ကောင်လေးတော့စောက်ရှက်မရှိပြီတော့ရုပ်မှာအောက်တန်းကြတာမရှိဘူးဆိုတော့ကျွန်တော်နောက်မှာတန်ခါနိုင်ကဆရာတို့ရဲ့ကွာဒရိုက်ဘာကိုဘလိုတွေထိုးချိန်ထားပြီးတော့ဒီကောင်လေးဘလုံးနှုတ်တိုက်တင်းမိထားလို့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပါကျွန်တော်ရေမောင်ကိုကျော်ဝင်းဖြစ်ပါတယ်ဒီနေ့ဆရာတော်နှစ်ပါဥမုန်နေနာတာပင်ဝန်သာဥကိုနီကပင်ဝန်သာဆရာတော်နှစ်ပါရွာမှာတမန်ရောင်ပိစာအကြောင်းကျိုးလေးရှိတဲ့အတွက်ကြောင့်ကျွန်တော်နဲ့၃ယောက်ကြွားသွားပါတယ်တမန်ရွာတမန် BGF ကျမ်းပါသမားကတနတ်ခုနှစ်ချက်ဖြစ်သူဥမုန်နေနာတာပင်ဝန်သာတော့ပြန်တော်မူပြီးဥကိုနီကပင်ဝန်သာနဲ့ကျွန်တော်ရေမောင်တိုက်ပါကျွန်တော်ကတော့လက်ကြည့်ချက်ထန်ရယူတမတော်ကကုသတမန်ကဆောင်ရပြီတမန်ကကုသဆောင်ရပေးနေပါတယ်နောက်အဲ့တော့မင်းတို့ဒီအကွက်လေးလုံးလာလိမ့်မယ်ဆိုငါတို့ကကြိုတင်တည်ပြီးသားညနေလေးကကျွန်တော်ပြောတယ်ဒီကောင်လေးဘက်ကဖင်ပိတ်ညီမီတို့ဟိုလို2021ကလောက်ခတ်တဲ့အတိုင်းပဲဒီကောင်လေးစောက်ကြည့်နေရတလောက်ပဲဒီကောင်လေးကအရေးချင်းနေရှိတယ်ဆိုချက်ချင်းလေးကိုကျွန်တော်တို့ဒီကျွန်တော်ဆရာတော်ကြီးရဲ့ကားဒရိုက်ဘာကိုဖမ်းဆီးချုံနှောင်ပြီးတော့မျက်ခွက်ကိုလည်းရားစရာမရှိအောင်ထိုးထားရအောင်မင်းတို့ငါတို့တင်ပြထားတဲ့အတိုင်းကိုပြောပြောအဲ့လိုမှမဟုတ်မင်းတို့ငါတို့တတ်ပြီမယ်မိမိသားစုအရုပ်တစ်ခုလုံးမယ်ဆိုချိန်ချောက်ပြီးတော့ဒရိုက်ဘာခင်ဗျားမကျွန်တော်တို့ကြောင်းလန်အားနဲ့စကားတွေတော့ဖြစ်တဲ့ငုံနဲ့မနေ့ကြည့်ပြီးတော့ပြောနေရတဲ့ဆိုကအဲ့တော့မင်းတို့ဘက်ကဒီကွက်တွေလုံးလာပြီဆိုတော့ငါတို့ငိုကလေးကတီးပြီးသားမင်းတို့ကောင်လေးစောက်ရှက်မရှိဘူးရုံမှာအောက်တန်းကြရဲဆိုတာပြည်သူတွေအကုန်လုံးကတည်နေဆိုတော့ဒီကွက်တွေကရိုးဝိုင်းပေါ့နော်အဲ့တော့ကျွန်တော်ကဆက်ပြောမမရရင်ပေါ့ကောင်လုံးမယ်အဲ့တော့ကျွန်တော်ဒီကိစ္စလေးကိုတည်ကြည့်လို့ပြည်သူတို့ပြန်လဲမျှဝေပေးတာပါနော်အဲ့တော့ပြီးရင်တော့မနေ့ဖြန်ကျတော့လာပါလေဦးမယ်အချောင်းမှကြုံမျိုးမင်းတို့ကြော်စိုးတို့ဟိုဘက်ရက်ကအောက်တန်းစမ်းမှပူတူမှတို့အမျိုးယုံငပေါ့တို့လိုင်းပေါ်တက်လာပြီးတော့ PDF တွေလုံးတာပါဆိုဘာသာပိုင်းတွေဖြတ်မှာလေဦးမယ်အဲ့တော့ဒီကောင်လေးတတိရှိတဲ့ကောင်လေးတည်ကျွန်တော်ကတော့ငားနေတဲ့ဘီနာတွေခြိုက်တုံးမယ်ဆိုတော့အဲ့တော့ကျွန်တော်ဆက်လည်းမပြောချင်တော့ဘူးတော့ဒါလေးကတော့ညာပိုင်းလေးတစ်ဖြတ်ဒီကိစ္စလို့ကျွန်တော်လာပြီးတော့ပြောပြလာပါတော့ထုံးစံတိုင်းပဲမနှက်ပြမနှက်ကြအောင်ပဲနောက်ထပ်ဗီဒီယိုပိုင်းလေးနဲ့ပြန်လာခဲ့ပါမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။